ပကိုးတိုင်းအနောက်ပိုင်းဒေသကြီးပြည်မြို့နယ်ဇီးအုပ်ကျေးရွာအခြေခံပညာအလဲလန်းကျောင်းွယ်ကျောင်းဆောင်တဲ့ဟာဆောက်လုပ်ပြီး6လအကြာမှာကွဲအပ်ပျက်စီးလာတယ်လို့သိရပါတယ်။ဒီလိုပျက်စီးခဲ့တဲ့အတွက်ပြန်လည်ပြင်ဆင်ပေးဖို့ပြောဆိုထားပေမယ့်ဆောက်လုပ်ခဲ့တဲ့ကုမ္ပဏီကလာရောက်ကြည့်ရှုလာတော့မရှိခဲ့ဘူးလို့ကျောင်းတာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။ ပျက်စီးခဲ့တဲ့ကျောင်းဆောင်တွေကိုအော်တန်ဒရင်းကုမ္ပဏီကတာဝန်ယူဆောက်လုပ်ခဲ့တာဖြစ်ပြီး2015ခုနှစ်နိုဝင်ဘာလ29ရက်နေ့ကကျောင်းအုပ်ကြီးနဲ့ကျောင်းကျိုးရောင်ဆောင်တွေကိုပြီးစီးကျောင်းလက်မှတ်ရေးထိုးစေခဲ့တာဖြစ်တယ်လို့သိရပါတယ်။အဲဒီနောက်2016ခုနှစ်မှာနှစ်လကဲစတင်ကြခဲ့ပြီးတဲ့နောက်ကျောင်းဆောင်ဖောင်ဒေးရှင်းတွေကွဲအပ်နေကြတာဝရန်တာတွေကျောင်းဆောင်ပတ်ပတ်လည်တွေမှ
ဒီပုဂ္ဂိုလ်တွေเนี่ยကျွန်တော်ကဟိုဘာပေါ့အမြဲတည်းကိုចောင်းလုံငန်းတက်ဖက်လဲရှိတော့ဒီထဲမှာမျက်နှာမတက်ရပ်ပြီးတော့ဘယ်ချိုးစက်ပါကွာဘာလို့ဆိုတော့လဲကျွန်တော်တို့ဒါတို့အမြဲတည်းမကြည့်ချက်နဲ့ပြီးတော့မရှိခဲ့ပါဘူးထိုက်တိအားလျော်သွားတော့ចောင်းပြန်ရောက်ထားတဲ့ခြေတွေပဲသူတို့เนี่ยပြောတာဒါလေးတော့ဒါလေးတော့တို့လို့လုပ်ပါမဖြစ်နိုင်ဘူးဒါလေးမလုပ်ပါနဲ့ပြောလဲပဲ ကျွန်တော်ကကျွန်တော်ကိုယ်ရင်သူတို့ကသူတို့သဘောနဲ့သူတို့ဒါဆောင်ကျင်းတဲ့အခါမှာဒီအီအဆောက်အဦးရဲ့အရေးအသွေးကွာလီတီဟာနင့်ကြသွားရလို့ပဲကျွန်တော်တို့ရင်ချင်းမြင်ပါတယ်အခုကျွန်တော်ကလိန်လဲတင်ပြရတယ်မဟုတ်ဘူးလက်ရှိမြင်နေတဲ့အတိုင်းပဲရောက်မယ်ဆိုရင်ကျွန်တော်တို့ကဟိုအရေးအသွေးရှိတာတွေမရှိတာတွေလက်ရှိတက်စီနေတာကလေးဒီဝန်ရံတာအဆောင်လေးအကုန်လုံးတက်ပြီးတော့နင့်ကြသွားတယ်တော့တောင်း
ဒီကျောင်းဆောင်တဲ့ကိုစောင်းလုံးစင်ကလေးကတန်ချီတန်ခွေးလုပ်ငန်းတွေမှာစိုက်မပြည့်တဲ့တန်ကြောင်တွေတုံးတာဖိလက်မြေအတုံးပြရမှာလဲတတ်မှတ်ထားတဲ့စံနှုန်းပြတစ်စိတ်တွေကိုမတုံးဆွဲတာနဲ့တခြားစီကဲချိုးဖောက်မှုတွေရှိခဲ့တာကြောင့်ညွန့်နယ်ပညာရေးမှုနဲ့ခရိုင်ပညာရေးမှုယုံတို့ကိုတင်ပြခဲ့ပေမဲ့ညှိနှိုင်းလုံးကြဖို့သာပြောဆိုခဲ့တယ်လို့သိရပါတယ်။ เจ้าสองเตะก้วยแอปเปียซีมูเรียဖြစ်ပေါ်ခဲ့တာ ਨੇ ပတ်သက်ပြီးပြည်မျိုးနဲ့မဲဆန္ဒနဲ့အမှတ်နှစ်ကတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်စေရလာရောက်ကြည့်ရှုခဲ့ပြီးအခုလိုပြောကြားခဲ့ပါတယ်။ဟိုကျွန်တော်တို့ဒီကျောင်းကဒီပေါ်နော်ပြီးသွားတာကျွန်တော်တို့၆လလောက်ပဲရှိတယ်ကျွန်တော်တို့တွေကကျွန်တော်မြင်တဲ့အတိုင်းပဲကျွန်တော်တို့ကျောင်းကတော့အကွဲတာတွေနဲ့ကျွန်တော်တို့
ဒီနေ့ကျွန်တော်တို့ဆက်လက်ပြီးတော့မေးမြန်းသွားမယ်။တက်ဆိုင်ရာကုမ္ပဏီကိုလည်းကျွန်တော်တို့မေးမြန်းသွားမယ်။အဲ့ဒီမှာကျွန်တော်တို့ကသူတို့ဘက်ကကျွန်တော်တို့တုံ့ပြန်မှုတစ်စုံတစ်ယောက်ရှိဘူးဆိုရင်တော့ကျွန်တော်တို့ကတော်တော်အဆင်ပြေမှာဒါတွေကတင်ပြသွားပေးပါမယ်။ကျောင်းဆောင်တေဟာအလျားချောက်ဆယ်ပေအနံပေ30ရှိတဲ့တထက်အုပ်ကျောင်းဆောင်ဖြစ်ခါ2040ခေတ်အတွက်ငွေကြေး233,600ပဲနာနှစ်အတွက်